Mengalawa ခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Adobe Illustrator AI software ထဲမှာကျွန်တော်တို့ clip payment အသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် AI software လေးကျွန်တော်ဖွင့်လိုက်ပါမယ်။ AI software လေးထဲမှာကျွန်တော်တို့ဒီမှာစာရွက်လေးတစ်ရွက်ယူထားရတယ်ပေါ့နော်။အဲ့တော့စာရွက်တွေခေါ်ခြင်းနဲ့ဆိုရင်တော့ file ထဲကနေပြီးတော့ new ဆိုတာနဲ့ခေါ်လို့ရတယ်။ဒါမှမဟုတ် keyboard ကနေပြီးတော့ control နဲ့ and နဲ့နှိပ်ပြီးတော့ကျွန်တော်တို့ခေါ်လို့ရမှာဖြစ်ပါတယ်။အဲ့တော့စာရွက်ခေါ်တာတော့ကျွန်တော်တို့ခေါ်တတ်လောက်မယ်လို့ထင်တယ်နော်။အဲ့တော့အခုဒီမှာတော့ကျွန်တော်ကစာရွက်လေးတစ်ရွက်ခေါ်ထားတယ်။ဒီရဲ့စာရွက်ထဲမှာကျွန်တော်တို့က clip payment ကိုအသုံးပြုပြီးတော့မှကျွန်တော်တို့ဓာတ်ပုံတွေကိုကျွန်တော်တို့ကိုလိုအပ်တဲ့ design လေးတစ်ခုဖြစ်အောင်ကျွန်တော်တို့ဖန်တီးပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ clip payment အသုံးပြုတာကကျွန်တော် Photoshop သင်ခန်းစာမှာလည်းကျွန်တော် clip payment အသုံးပြုတဲ့နည်းကိုသင်ပြပေးထားတယ်ပေါ့နော်။အဲ့တော့ AI မှာလည်းကျွန်တော်တို့ clip payment ကိုဘယ်လိုမျိုးပြုလုပ်လို့ရလဲဆိုတာလေးကိုသိသွားအောင်ကျွန်တော်ကသင်ပြပေးသွားမှာဖြစ်ပါတယ်။အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တို့ clip payment မပြုလုပ်ခင်မှာကိုပြုလုပ်ခြင်းနဲ့ကိုကြိုက်နေတဲ့ design လေးတွေကိုကျွန်တော်တို့ shape အနေနဲ့ကျွန်တော်တို့ဆွဲပေးထားဖို့လိုပါတယ်။ဒါကြောင့်ကျွန်တော်ဒီမှာ toolbar ကနေပြီးတော့ polygon tool လေးကိုယူပြီးတော့မှကျွန်တော်တို့ဒီမှာ shape လေးတွေဆွဲမယ်ပေါ့နော်။အဲ့တော့ကိုပုံဖော်ခြင်းနဲ့ shape design လေးတွေကျွန်တော်တို့အရင်ဆုံးဆွဲပေးထားပါမယ်။ဆွဲပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီရဲ့ shape လေးတွေကိုကိုလိုအပ်ရာကျွန်တော်တို့ပုံဖော်ပေးထားမှာဖြစ်ပါတယ်။အဲ့တော့အခုဒီမှာကျွန်တော်တို့ copy လေးပွားပါမယ်။ copy ပွားတာကကျွန်တော်တို့ keyboard ကနေပြီးတော့ order လေးကိုလက်ကဖိမောင်ရဲ့လက်ကလစ်လေးဖိဆွဲပြီးတော့မှကျွန်တော်တို့ copy လေးပွားလိုက်မှာဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့၄ခု copy ပွားထားပြီပေါ့နော်အဲ့တော့ဒီရဲ့၄ခုလုံးကိုကျွန်တော်တို့လွတ်တဲ့နေရာလေးကနေဖိဆွဲပြီးတော့ဆက်လက်ပေးပြီးတော့သူတို့တွေအားလုံးကျွန်တော်တို့ဆက်လက်ပေးလိုက်လို့ရတယ်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့အခုဒီမှာဒီလိုမျိုးလေးတွေကျွန်တော်တို့လိုက်ပြီးတော့မှ copy လေးပွားလိုက်မှာဖြစ်ပါတယ်အဲ့တော့ဒါကကျွန်တော်တို့ကိုလိုအပ်တဲ့ပုံစံအတိုင်းလေးဖြစ်အောင်ကျွန်တော်တို့ကိုတိုင်း design လေးတွေ for ပေါ့နော်တယောက်နဲ့တယောက်ကျွန်တော်တို့ design တွေ for တာတော့တူမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဒီမှာကclip payment ဆိုတဲ့ဥစ္စာလေးကိုကျွန်တော်တို့အဓိကအသုံးပြုတတ်အောင်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့အခုလောလောဆယ်ထားလိုက်ပါတော့เนาะကျွန်တော်တို့ဒီလိုမျိုးလေးကျွန်တော်တို့ design ကိုပုံဖော်ထားတယ်အဲ့တော့ဒီရဲ့ကျွန်တော်တို့ polygon tool နဲ့ဆွဲထားခဲ့တဲ့ shape တွေထဲမှာကိုထည့်မဲ့ဓာတ်ပုံလေးကိုဒီရဲ့ shape တွေထဲမှာကျွန်တော်တို့ထည့်ခြင်းတဲ့အခါမျိုးမှာကျွန်တော်တို့ clip payment ဆိုတာကိုကျွန်တော်တို့အသုံးပြုပေးရမှာဖြစ်ပါတယ်အဲ့တော့အခုဒီမှာကကျွန်တော်တို့ shape လေးတွေဆွဲထားတာကတစ်ခုနဲ့တစ်ခု copy ပွားထားတာဖြစ်တဲ့အတွက်ဒီ shape တွေကတစ်ခုချင်းကျွန်တော်တို့ပြန့်နေတယ်ပေါ့နော်ဒါကိုကျွန်တော်တို့ကအားလုံးဒီ shape တွေကိုပေါင်းကျင်နေဆိုရင်အကုန်လုံးဆက်လက်ပေးပါဆက်လက်ပေးပြီးသွားပြီဆိုရင်တော့ object menu တွေကနေပြီးတော့မှဒီမှာ compound pad ဆိုတာလေးရှိတယ်ဒီထက်ကနေပြီးတော့မှ make ဆိုတာလေးနှိပ်လိုက်တယ်ဆိုရင်တော့ဒီရဲ့ shape လေးတွေကကျွန်တော်တို့တစ်ခုနဲ့တစ်ခုပြန့်ကျဲပြီးတော့မှဒီပြန့်နေတာမျိုးမဟုတ်တော့ဘဲနဲ့ကျွန်တော်တို့ compound pad နေလိုက်ရင်အားလုံးသူကတစ်ခုတည်းတစုစည်းရဲအနေနဲ့သူကပေါင်းပြီးသွားမှာဖြစ်တယ်အဲ့တော့ဒီကောင်လေးတွေပေါင်းသွားပြီဆိုမှကိုပုံဖော်ခြင်းနဲ့ဓာတ်ပုံလေးကိုကျွန်တော်တို့ခေါ်မယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံလေးခေါ်ခြင်းတော့ keyboard က control နဲ့ O နဲ့ကိုနှိပ်ပြီးတော့ခေါ်လို့ရတယ်အဲ့တော့ဒီထဲကနေပြီးတော့ကျွန်တော်ဒီမှာကနမူနာအနေနဲ့ပြပေးမှာဖြစ်တဲ့အတွက်ကျွန်တော်ရှိမှာအလွယ်တကူရှိတဲ့ပုံလေးတွေနဲ့ပဲစမ်းပြပေးမယ်ပေါ့နော်အဲ့တော့ဒီထဲကနေပြီးတော့ဒီပုံလေးသဘောကျတဲ့အတွက်ဒီပုံလေးကိုဆက်လက်ပေးတယ် open ဆိုတာလေးနဲ့ဖွင့်လိုက်ပါမယ်ဖွင့်လိုက်တဲ့အခါမှာဒီရဲ့ပုံလေးကိုကျွန်တော်တို့ကဒီဘက်က design ထဲမှာဆွဲပြီးတော့ထည့်ချင်တာဖြစ်တဲ့အတွက်သူ့ရဲ့ဘာတန်းလေးမှာမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပါမယ်ပြီးရင်တော့ဒီပုံလေးကိုလွယ်တကူကိုထည့်မဲ့စာရွက်ထဲကိုကျွန်တော်တို့ဆွဲပြီးတော့မှထည့်လိုက်မယ်ဒါလေးကမလိုအပ်တော့တာဖြစ်တဲ့အတွက် keyboard က control နဲ့ W နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ပိတ်လိုက်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာဒီပုံလေးကိုကျွန်တော်တို့ထည့်ချင်တဲ့ shape ထဲမှာသွားပြီးတော့မှအညီညာလေးချပေးရမယ်အဲ့တော့အခုချလိုက်တဲ့အခါမှာဆိုရင်ဒီပုံကကျွန်တော်တို့ shape တွေရဲ့အပေါ်ရောက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ clip payment ပြုလုပ်လို့ရမှာမဟုတ်ဘူးအဲ့တော့ဒီရဲ့ပုံလေးကိုကျွန်တော်တို့ shape တွေရဲ့အောက်ကိုရောက်သွားအောင်နေရာချင်းကျွန်တော်တို့အပြောင်းအလဲလေးလုပ်ပေးရပါမယ်အဲ့တော့နေရာတွေပြောင်းကျင်နေဆိုရင်တော့ပုံပေါ်မှာ right click နှိပ်ပြီးတော့မှ arrange ဆိုတဲ့ထဲကိုသွားပြီးရင်ကျွန်တော်တို့ send to back ဆိုတာလေးနှိပ်လိုက်တယ်ဆိုရင်တော့ဒီပုံလေးကကျွန်တော်တို့နောက်ဆုံးကိုရောက်သွားမှာဖြစ်တယ်အဲ့တော့ဒီရဲ့ပုံလေးမှာကျွန်တော်တို့ကိုလိုအပ်တဲ့ပုံလေးပေါ်အောင်ကျွန်တော်တို့နေရာလေးတွေချိန်ပေါ့နော်ချိန်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အစောနောက်က compound pad လောက်ထားတဲ့ shape တွေကိုကျွန်တော်တို့ဆက်လက်လေးပေးမယ်သူတို့တွေနှစ်ခုလုံးကိုကျွန်တော်တို့ဆက်လက်ပေးပါမယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ right click နှိပ်ပြီးတော့မှ make clip payment ဆိုတာလေးကျွန်တော်တို့လုပ်ကြည့်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးကိုဆွဲထားတဲ့ကိုပုံဖော်ထားတဲ့ shape တွေထဲမှာကိုယ့်ရဲ့ဓာတ်ပုံလေးကသူ့အတိုင်းလေးကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ clip payment ပြုလုပ်တယ်လို့ကျွန်တော်တို့ခေါ်တာဖြစ်ပါတယ်အဲ့တော့ဒီရဲ့သင်ခန်းစာလေးကကျွန်တော်တို့ design တွေဆွဲတဲ့အခါမှာအခုလိုမျိုးလေးတွေကျွန်တော်တို့ပုံဖော်ခြင်းတဲ့အခါမှာအရင်အသုံးဝင်ပါတယ်เนาะဒါကကျွန်တော်တို့ Photoshop မှာလည်း clip payment ပြုလုပ်လို့ရတယ် AI မှာလည်းကျွန်တော်တို့ clip payment ပြုလုပ်လို့ရပါတယ်အဲ့တော့ပြုလုပ်တဲ့နည်းကတော့ကျွန်တော်တို့ AI နဲ့ဒီ
ဒီ Photoshop နဲ့တော့ကျွန်တော်မတူဘူးပေါ့နော်အဲ့တော့ Photoshop မှာလည်းကျွန်တော်ကဒီ clipping map ပြုလုပ်ပြီးတော့မှပုံလေးတွေစီတဲ့နည်းလေးတွေကိုကျွန်တော်ပြပြပေးထားတယ်သင်ပြပေးထားတယ်မသိသေးဘူးဆိုရင်သွားပြီးတော့မှအဲ့ဒီသင်ခန်းစာလေးကိုရှာပြီးတော့လေ့လာကြည့်လို့ရတယ်နော်အခုဒီမှာတော့ကျွန်တော်တို့က AI ကိုအသုံးပြုပြီးတော့မှ clipping map အသုံးပြုမယ်ကျွန်တော်တို့အခုလိုမျိုးကျွန်တော်တို့ shape လေးတွေပုံဖော်တာဖြစ်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်ထပ်ပြီးတော့မှပုံဖော်ပြပေးပါအောင်မယ်ဒီမှာကျွန်တော်တို့ rectangle 2လေးကိုယူမယ်ပြီးရင်တော့ဒီမှာ၄000ခွက်လေးတစ်ခွက်ဆွဲမယ်၄000ခွက်ကိုကျွန်တော်တို့ရှစ်ကိုဖိပြီးတော့ဆွဲမယ်ဆွဲလိုက်ပြီးရင်သူ့ရဲ့အနားလေးတွေနည်းနည်းလေးလုံးကျင်တာဖြစ်တဲ့အတွက်ဒီမှာ pointer လေးကနေပြီးတော့အခုလိုမျိုးလေးကျွန်တော်တို့လုံးမယ်ပြီးရင်သူတို့တွေကိုကျွန်တော်တို့အနေထားလေးတွေကိုလှည့်လို့ဆောင်းလို့ရတယ်ပေါ့နော်အဲ့တော့ဆောင်းပြီးသွားပြီဆိုရင်တော့ကျွန်တော်နောက်ထပ်ပုံလေးထပ်ပြီးတော့ခေါ်လိုက်မယ် control နဲ့ O နဲ့ကိုနှိပ်ပြီးတော့ပုံလေးတစ်ပုံလောက်ထပ်ပြီးတော့ခေါ်ပါမယ်အဲ့တော့ဒီထဲကနေပြီးတော့မှကျွန်တော်ဒီမှာနောက်ထပ်ပုံတစ်ပုံလောက်ဖွင့်လိုက်ပါမယ်ဒီရဲ့ပုံလေးဖွင့်လိုက်ပါမယ်ဒီပုံလေးကိုကျွန်တော်တို့ဆွဲတဲ့ design လေးကိုဆွဲပြီးတော့ထည့်မယ်ထည့်တဲ့အခါမှာအခုလောလောဆယ်ကျွန်တော်တို့ဒီ rectangle 2ကြီးဝင်နေတာဖြစ်တဲ့အတွက်ဒီပုံဖိဆွဲလို့ရမှာမဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့ keyboard က V ကိုနှိပ်ပြီးတော့မှမူတူလေးကိုခေါ်တယ်ပြီးပြီဆိုမှကျွန်တော်တို့ဒီမှာဖိဆွဲပြီးတော့ထည့်လိုက်ပါမယ်ဒါလေးကမလိုအပ်တော့ဘူး control နဲ့ W ကိုနှိပ်ပြီးတော့ပိတ်လိုက်အဲ့တော့အခုဒီပုံကြီးကနည်းနည်းလေးကြီးနေတာဖြစ်တဲ့အတွက်ဖေးတောင်လေးရနေပြီးတော့ရှစ်နဲ့ order လေးနဲ့ကိုလက်ကဖိပြီးတော့သေးလိုက်မယ်အဲ့တော့ဒီရက်4000ခွက်လေးထဲမှာထည့်ချင်တာဖြစ်တဲ့အတွက်အညီလေးထားပေးပါမယ်ပြီးရင်တော့သူ့ကို right click နဲ့ array ဆိုတဲ့ထဲကနေပြီးတော့ send to back ဆိုတာလေးနှိပ်ပေးမယ်အခုလိုမျိုးလေးပေါ်လာပြီဆိုရင်တော့သူတို့နှစ်ခုလုံးကိုဆက်လက်ပေးပါ right click နဲ့ make clipping map ဆိုတာလေးလုပ်လိုက်ရင်ကျွန်တော်တို့ပုံလေးကအခုလိုပုံစံလေးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်ထပ်ပြီးတော့မှ4000ခွက်လေးတစ်ခွက်ထပ်ပြီးတော့ဆွဲပါအောင်မယ်ရှစ်ကိုဖိပြီးတော့4000ခွက်ကိုအညီညာလေးဆွဲပါတယ်ပြီးထောင်လေးတွေကိုနည်းနည်းလေးလုံးပါမယ်လုံးပြီးသွားရင်တော့ကျွန်တော်တို့ဒီမှာကိုကြိုက်နေတဲ့ပုံသဏ္ဍာန်လေးတွေကျွန်တော်တို့ဖြစ်အောင်ဆွဲပေါ့နော်အဲ့တော့အခုဒီမှာတော့ထားလိုက်တော့မယ် view နှိပ်လိုက်ပါမယ်နောက်ထပ်ဒီရဲ့4000ခွက်ထဲမှာကျွန်တော်တို့ဓာတ်ပုံလေးတစ်ပုံအခုလိုမျိုးလေးထပ်ပြီးတော့ထည့်ချင်တာဖြစ်တဲ့အတွက် control နဲ့ O နဲ့ကိုနှိပ်ပြီးတော့ပုံလေးတစ်ပုံလောက်ကျွန်တော်ခေါ်လိုက်ပါမယ်အဲ့တော့ဒီထဲကနေပြီးတော့မှဒီတခါကျွန်တော်တို့ဒီရဲ့ပုံလေးဖွင့်လိုက်မယ်ဒီပုံလေးဖွင့်လိုက်မယ်ပေါ့နော်အဲ့တော့ဒီပုံလေးကိုကျွန်တော်တို့ဒီမှာဖိဆွဲပြီးတော့ထည့်လိုက်မယ် control နဲ့ W ကိုနှိပ်ပြီးတော့ဒီပုံပိတ်လိုက်လို့ရသွားပါပြီပြီးရင်တော့ဒီမှာ base down လေးရနေပြီးတော့ရှစ်ကိုလက်ကဖိနည်းနည်းလေးကျွန်တော်တို့ကြည့်လိုက်မယ်အဲ့တော့ဒီပုံကသူက resolution မကောင်းနေတော့နည်းနည်းလေးဝါးနေတာမျိုးတွေ့ရတယ်နော်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့အခုလိုလေးရသွားပြီအဲ့တော့ဒီပုံကအောက်က4000ခွက်ဆွဲထားတဲ့ရှစ်ရပေါ်ရောက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ clipping map ပြုလုပ်လို့ရမှာမဟုတ်ဘူးဒီက clipping map ပြုလုပ်တဲ့အခါမှာတစ်ချက်သတိထားပေးရမှာကကိုဖန်တီးထားတဲ့ရှိတ်ကကိုပုံဖော်မဲ့ပုံရဲ့အပေါ်မှာရောက်နေမှာပဲကျွန်တော်တို့ clipping map ပြုလုပ်ရတာအဆင်ပြေပါမယ်အခုဒီမှာဆိုရင်ကျွန်တော်တို့နမူနာလောက်ပြပေးမယ်နော်ဒီ4000ခွက်ထဲကိုကျွန်တော်တို့ကဒီပုံလေးကိုအခုလိုပုံစံဖြစ်ချင်တာဒါပေမဲ့အခုလက်ရှိအခြေအနေမှာပုံကအပေါ်မှာရောက်နေတဲ့အခြေအနေမှာသူတို့နှစ်ခုလုံးဆက်လက်ပေးပြီးတော့ကျွန်တော် right click နဲ့ clipping map လုပ်လိုက်တယ်ဆိုရင်သူက clipping map လုပ်လို့မရဘူးဆိုတဲ့ error တွေတက်တယ်ဒါကြောင့်ကျွန်တော်တို့ဒီပုံကို right click နဲ့ array နဲ့ကနေပြီးတော့ send to back ကိုလုပ်ပေးပါပြီးပြီဆိုမှဒီပုံလေးကိုနေရာလေးပြန်ပြီးတော့ချိန်ပြီးပြီဆိုမှသူတို့နှစ်ခုလုံးဆက်လက်ပေး right click နဲ့ make clipping map လုပ်လိုက်ပြီဆိုမှပဲကျွန်တော်တို့အခုဒီပုံလေးက clipping map လေးပြုလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးတွေကကျွန်တော်တို့ဒီအရင်အသုံးဝင်တယ်ပေါ့နော်ကိုက design တွေဆွဲတဲ့အခါမှာကျွန်တော်တို့ကိုဆွဲထားတဲ့ shape လေးတွေထဲမှာကိုထည့်ချင်တဲ့ပုံလေးတွေပုံဖော်ချင်တဲ့အခါမျိုးမှာဒီရဲ့ clipping map ဆိုတာလေးကိုအသုံးပြုပြီးတော့အလွယ်တကူပဲကျွန်တော်တို့အခုလိုမျိုး design လေးတွေကျွန်တော်တို့ဖန်တီးလို့ရတယ်အဲ့တော့အခုဒီမှာကကျွန်တော်ကနောက်ခံအဖြူရောင်ကြီးဝင်နေတာဖြစ်တဲ့အတွက်4000ခွက် shape လေးတစ်ခုထပ်ပြီးတော့ဆွဲမယ်နောက်ခံ background လေးကိုကျွန်တော်တို့ color ရောင်လေးထည့်မယ်ပေါ့နော်အဲ့တော့အခုဒီမှာကသူက color အရောင်ကြီးကအနီရောင်ကြီးကျွန်တော်တို့ auto တပါတဲ့သူကဝင်နေတယ်အဲ့တော့ဒီကောင်ကြီးကိုနောက်ဆုံးကိုပို့ချင်တာဖြစ်တဲ့အတွက် right click နှိပ်မယ် array နဲ့ကနေပြီးတော့ send to back ကိုနှိပ်ပြီးတော့နောက်ဆုံးကိုပို့လိုက်မယ်အဲ့တော့သူကအနီရောင်ကြီးကိုကျွန်တော်တို့မကြိုက်ဘူးအရောင်လေးကိုကိုယ်စိတ်တိုင်းကျပြန်ပြီးတော့မှကျွန်တော်တို့ဒီမင်းစုပ်တန်လေးကိုယူပြီးတော့မှပြောင်းလဲခြင်းနဲ့ဆိုရင်တော့ keyboard က ion နှိပ်ပြီးတော့မင်းစုပ်တန်လေးခေါ်လို့ရတယ်အဲ့တော့ဒီကောင်လေးကကျွန်တော်တို့ eyedropper tool လေးပေါ့နော်ကျွန်တော်တို့အရောင်လေးကိုကျွန်တော်တို့ကိုကြိုက်နေတဲ့နေရာလေးကို click တစ်ချက်ထောက်ပြီးတော့ကျွန်တော်တို့အရောင်လေးတွေကိုပြောင်းလဲလိုက်လို့ရတယ်အဲ့တော့ကိုကြိုက်နေတဲ့အရောင် color လေးပြောင်းပေါ့နော်အဲ့တော့အခုဒီမှာဘယ်ရောင်လေးလှလောက်လဲဒီရောင်လေးပဲထားလိုက်မယ်နော်ဒီထက်ကနေပြီးတော့ကိုကြိုက်နေတဲ့အရောင်လေးတွေလိုက်ပြီးတော့ထောက်ကြည့်လို့ရတယ်နော်အခုဒီမှာတော့ကျွန်တော်တို့ဒီအရောင်လေးပဲထားလိုက်ပါတော့အခုဒါဆိုရင်ကျွန်တော်တို့ AI software ထဲမှာကျွန်တော်တို့ clipping map ပြုလုပ်တက်လောက်ပြီးလို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်မယ်နော်အဲ့တော့ပုံတွေကကျွန်တော်တို့နမူနာလေ့ကျင့်ဖို့ရာအတွက်ပုံတွေကတော့ဒါကိုယ်ကိုယ်တိုင် online internet ပေါ်ကနေပြီးတော့ရှာပြီးတော့
ဒါ download ဆွဲလို့ရတယ်အဲ့တော့ကိုရှိမှလည်းဒါကိုရဲ့ဓာတ်ပုံလေးတွေရှိမှာပေါ့နော်နောက်ဆုံးကိုကင်မရာနဲ့ရိုက်ထားတဲ့ဓာတ်ပုံလေးတွေကိုအခုလိုမျိုးလေးကျွန်တော်တို့ shade လေးတွေဆွဲပြီးတော့မှဒါလှလှပပလေးတွေဖြစ်အောင် clip map ကိုအသုံးပြုပြီးတော့မှဖန်တီးကြည့်ပေးလို့ရတယ်အဲ့တော့ကိုယ်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် clip map ကိုပြုလုပ်တတ်ပြီးတော့မှပုံဖော်တတ်နေပြီဆိုရင်တော့ကိုဖော်ထားဒီကိုဖန်တီးထားတဲ့ပုံလေးကို screenshot လေးရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ